ပြီးသွားပြီเนาะဒါတော့သမီးတို့ကပြားလေးလည်းရပ်သွားပြီချင်းသေးရုပ်လည်းလုတ်ပြီးသွားပြီဒါဆိုလို့ရှင်ဒီချေတို့ချင်းသေးရုပ်ဘယ်လိုဆွဲရင်ကောင်းမလဲချင်းသေးရုပ်ဆွဲရလားဆွဲရဖို့မလားဒီချေကတင်ပြီးပဲเนาะဆွဲရတဲ့သူတွေကလည်းဆွဲပြမယ်ဒီချေကိုเนาะသူတွေကဆွဲတယ်လေလို့เนาะအဲ့တော့မဆွဲရတဲ့သူတွေကလည်းဒီဆယ်နဲ့တူတူလိုက်ဆွဲလို့ရှင်ဆွဲရတာလိမ့်မယ်เนาะ အဲ့တော့ဒီချေတို့ချင်းသေးကိုဆွဲဖို့အတွက်ဆိုလို့ရှင်ဒါတော့သမီးတို့ကချင်းသေးဆွဲဖို့အတွက်စာရွက်တရွက်နဲ့ခဲရန်တစ်ချောင်းလို့မှာပေါ့เนาะဟုတ်ပြီเนาะဒါဆိုလို့ရှင်ဒီချေခဏဆောင်မယ်ဒါတော့သမီးတို့ကစာရွက်နဲ့ခဲရန်နဲ့သတ်ရှာမယ်ဟုတ်ပြီအေးဒီချေတို့တွေဒါဆိုရင်ဆွဲလိုက်ကြရအောင်စာရွက်နဲ့ခဲရန်နဲ့ရပြီဆိုလို့ရှင်ဆွဲလိုက်ကြရအောင် ပထမအောင်ဆုံးချင်းသေးကိုဆွဲဖို့အတွက်ဆိုရင်ဒီချေကမျက်နှာလေးအရင်ဆွဲမယ်เนาะမျက်နှာလေးဆွဲဖို့အတွက်ဆိုရင်တအားတို့သမီးတို့ကဝါလုံးရေးထဲမှာရမယ်တအားတို့သမီးတို့ဝါလုံးလေးဆွဲထက်လားဝါလုံးတမန်ကြည့်ပါဦးဝါလုံးလေးမှာမျက်လုံးလေးနှလုံးထည့်လိုက်မင်းတင်းတင်းလွယ်လားလွယ်ရဲ့เนาะ ตู้เยเอามานักคังลีแท้ไล่มั้ยติงโอเคได้เนาะโอเคหอบพี่นักคังลีแท้พี่ต่อแล้วရှင်นักคังลีนักคังลีแท้ปูตัวตู้เยนักคังลีปอดาลีเนาะพี่ยินตู้โหบาลุไล่มั้ยอ่ะหมวยลีแท้ไล่มั้ยตู้เยนักคังหมวยลีชุ่ยๆๆเอาพี่เนาะเกชินเต้มาบาลุนี่แหละดีหน้ามาบาชื่อเลยหน้ามาดีหน้าผัดดาเนี่ยดาเนี่ยมาบาชื่อเลยบาชื่อเลยในแว่ชื่อเนาะ ในเวลีเทลันอืมเกชินเตยี้อ่ะไม่มาเลยเนาะตึมาบาชื่อเลยเลซันมวยชื่อเลยဟုတ်တယ်မလားအဲเลซันมวยကိုထည့်လိုက်ပြီးတင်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 းအော်ချင်းသေးနေတူပါပြီဆွဲတယ်လားဆွဲတယ်တယ်เนาะအဲ့ဒီလွယ်လွယ်လေးเนาะဟုတ်ပြီပြီးသွားပြီဆိုလို့ရှင်ဒီချေကကိုလုံးလေးဆွဲတော့မယ်เนาะကိုလုံးလေးကဒီကနေဒူလေးလာမယ်ဒါက ချက်တော့ကလေးเนาะပြီးရင်ဘိုက်ကလေးနောက်ပြီးတော့ဒီမှာတော့ထွက်ချက်တော့ရပြီလားပြီးရင်ဒီဘက်ကနေနောက်ထပ်ချက်တော့ကလေးတစ်ချောင်းချက်တော့ကလေးတစ်ချောင်းနှစ်ချောင်းပြီးရင်ခြေချောင်းလေးတွေထည့်မင်းတွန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 ်းပြပြီလားအေးချစ်စရာကုန်းလေးတာချစ်သေးကြီးကကြည့်ပါဦးချစ်စရာလေးเนาะအဲ့တော့အမိလေးထည့်လိုက်မင်းထွင်းအင်း ลายน์ยาบิดาเสร็จแล้วตั๋วบิดาเสร็จแล้วตั๋วบิดาไล่สวยมั้ยเนาะดิเซนเนี่ยจุดๆชินเต้หลั่นๆเลยไล่สวยเอ้ยแล้วสุดตั๋วตะมิรดิเน่ชินเต้เล่ไม่สวยแต่ตั๋วล่ะเสร็จแล้วตั๋วนี่เนาะตะมาอู้ซงชินเต้เล่สวยผู้ด้วยส่วนยังตะตามีรัวหวาลงเล่สวยมั้ยพี่เย่เมียนลงเล่แท้มั้ยพี่เย่นักขันนักค้องเล่เย่นักค้องเล่แท้มั้ยพี่เย่ปั้นปุ๋ยสวยไล่มั้ยเลซันมวยเนาะเลซันมวยตุ๊ดๆๆๆสวยไล่มั้ยพี่ว่าเอ้ยสรุ
ပြန် switch ကြည့်အောင်เนาะဆိုပြီးသွားပြီဆိုရင် teacher receive ပိုင်းလုပ်မယ်เนาะโอเคအဲ့ဒါဆိုဒါလေးနောက်ဆုံးတစ်ခေါက် teacher နဲ့တူတူလိုက် switch ကြည့်အောင်အော်တီချင်းနဲ့အတူတူမဆိုတီချင်းနောက်ကနေပဲလိုက်ဆိုမယ်เนาะရပြီเนาะโอเคစတော့မယ်เนาะ Are you ready? Tiger တီချင်းနောက်ကလိုက်ဆိုမယ် Tiger Parrot Parrot Lion Lion Giraffe Giraffe Camel Camel Rabbit Rabbit Panda Panda Monkey Monkey Dolaida Snake Snake Crocodile Crocodile
elephant. Elephant. Zebra. Zebra.Okay, ဒါဆိုလို့ရှိရင်ဒီစရုပ်ဒီနေ့အတွက်ကြပြလဲဆိုပြီးသွားပြီ။ရုပ်လေးလည်းလုပ်ပြီးသွားပြီ။ပကြီးလေးလည်းဆွဲပြီးသွားပြီ။ကက်ကလေးနဲ့စာလေးလည်းဆိုပြီးသွားပြီ။တိတ်လိမ်ပါတဲ့ကလေးလေးတွေဒီ channel တူတူဆေးပပိုင်လုပ်လိုက်ရအောင်နော်။ပပိုင် goodbye တချင်ဆိုတတ်လား။ရသွားပြီလား။ goodbye တချင်ဆိုမယ်နော်။ Ready 3 2 1 go. Goodbye to you.Goodbye to you. Goodbye, dear teacher. Goodbye to you. Goodbye to you. Goodbye to you. Goodbye, dear children. Goodbye to you. Bye, kicks. Bye.